ပထမတစ်ခါကလေအခုချင်းကောင်ဆိုစကားလေးကလေပြိတ္တတိကြမှာအရင်ခြေပန်းစားပါတယ်ဗောနော်အခုစကားပြောတာဆိုပြိတ္တတိရဲ့လိုက်ပြီးတော့လိုက်လို့ပြောကြတယ်ဗောအဲ့ပုံမှာအခုခံစားချက်ဒီဘာလို့အဲ့လိုမျိုးတွေပြိတ္တတိကြမှာဒီချင်းကောင်ဆိုစကားလေးပေါက်သွားလို့အခုထင်နေရှင့်အဒီကတော့ဒီကားရဲ့ကာရက်တာအစမ်းတာဗောနော်ဟိုကာရက်တာပိုင်ရှင်တဲ့တကယ်ရှိပါတယ်ဒါပေမဲ့အခုတော့ဆုံးသွားပါပြီဟုတ်အဲ့လ
ကျားပါတော့အဲ့တော့ကာရီတာဆိုတော့ဒါလေပုံစံလေးတမျိုးပြောင်းပြီးတော့ဒီဆောင်တာလာပါဟုတ်ကဲ့နောက်လဲဒီဆောင်တော့ဘူးလို့ရှိပါတယ်ဟုတ်အကင်ဘွဲရလဲနေလာပြီပေါ့နော်အကိုရဲ့ပရိသတ်တွေကိုအကယ်ဒမီရစေခြင်းကြရတယ်အဲ့ပုံမှာပေါ့အကိုရဲ့ခံစားချက်လေးတွေသိချင်ပါရှင်နောက်ပြတော့ပေါ့နော်နုပညာရှင်တွေရလဲအကိုရစေခြင်းတွေလို့ကြားရပေါ့ညီမပြန်ကြားရပေါ့အဲ့ပုံမှာအကိုရဲ့ခံစားချက်လေးရင
มาနိုင်เลยจาเจมายาล่ะโหนําเบอร์ถอดพี่တော့แลอโลไม่ยาได้เนี่ยดิแลชื่อเลยบ่เนาะไอ้โลสุดแล้วโหเปล่าတော့ตลอดเลยขับไปโอเคอืมอะไรမျိုးทีတော့ชื่อเนี่ยละชื่อแล้วผิดเนี่ยเลยชื่อแล้วบ่เนาะကျွန်တော်တို့ရေနှစ်တွေဆိုပို့ဆိုပါတယ်ဟိုဟိုရာဇေကျင်တွေတိုးဆောင်နေရှိတယ်ဒါပေမဲ့ကျွန်တော်မှန်းနေတကယ်လဲတော်တယ်ဒါပေမဲ့မရခဲ့ဘူး အဲ့လိုမျိုးဖြစ်ပြလေးတော့ရှိတာပေါ့အဲ့ဒါကျွန်တော်နိုင်ငံတကူထဲမှာပဲဖြစ်နေရတယ်ထင်ပါတယ်အခုအပင်ရဲ့ပရိသတ်ကျော်ပေါ့နော်အခုအချိန်ကအွန်တန်လေးနဲ့နှုတ်ဆက်စကားလေးပြောပြပါအောင်ရှင်ဟုတ်ကျွန်တော်တနင်္ဂနွေနေ့ဆက်ပါဦးကားလုံးမှာပဲအားပေးပါလို့ပြောချင်ပါတယ်ဟုတ်အခုလိုမျိုးပေါ့နော်မအားလက်တဲ့ကြားဒီမှာမင်းများသမီးအောင်ချင်ပြီးဖြေးကြပြတဲ့အတွက်ဒီမှာစူပါစတာ